So အားလုံးပဲမင်္ဂလာပါ What's up bro ဒီနေ့ကတော့ကျွန်တော်ဘလိမာ2ယောက်ဘလိမာတွေပေါ့ဗျာအဲ့ဒီ2ယောက်ကဘလိမာသူတို့2ယောက်အချင်းချင်းလည်းမတည့်ဘူးဘလိမာ2ယောက်နာမည်ကြီးတဲ့ဘလိမာ2ယောက် YouTube မှာlike play နေတဲ့လူပေါ့ဗျာအဲ့2ယောက်ကိုကျွန်တော်ဘလိမာ2ယောက်ကို reaction ပြန်လုပ်ပေးတာဗျာအဲ့ဒါဘယ်လိုလဲဆိုတော့ brother တို့အခုTikTok မှာရန်နာမည်ကြီးနေတဲ့တချင်းတစ်ပုတ်ကနေစဖြစ်တဲ့ပြဿနာပေါ့ဗျာအဲ့ဟာကိုကျွန်တော် reaction လုပ်ပေးတော့မှာဖြစ်ပါတယ်အားလုံးပဲလိုက်ကြည့်ကြအောင်ဆိုတော့ပြဿနာအစတချင်းတစ်ပုတ်စထွက်ကနေစတာပေါ့ဗျာအဲ့ချင်းလေးကိုကျွန်တော်အရင်ဖွင့်ပြမယ်နော်အဲ့ချင်းလေးအရင်ဖွင့်ပြမယ်အားလုံးမပြီးဆုံးသွားပြီတလုံးသားကပွဲအခက်ဒီအမှန်မရှိထပ်ပြီးမင်းဖုန်းကိုဆက်မိရဲ့မိမရမမင်းနဲ့မဟုတ်အဲ့ဘာလို့လဲဟုတ်တယ်ဆောက်ယူဒီမစကြီးမမိမရမမင်းနဲ့အလွန်များရှိစပြုံးများဆိုတော့တချင်းရတော့ကောင်းတယ်ဗျာဒီလားတချင်းရတော့ကောင်းတယ်ဒါပေမဲ့ဘလူကြီးဖြစ်နေတယ်မသိဘူးဘလူ MTV ရိုက်တာပေါ့ဗျာ MTV ရိုက်တာဘလူကြီးဖြစ်နေတယ်မသိဘူးစဉ်းစားလို့မရဘူးမိမရမမင်းနဲ့မိမရမမင်းနဲ့မိမရမမင်းနဲ့အလွန်โอเคကျွန်တော်အဲ့ဒါအဆုံးပြီးတော့တချင်းမကြည့်တော့နောက်အဲ့ဘဲကိုဘလူးပလေးထားလိုက်ဆိုတော့ brother တီးမှာအဲ့တယောက်ရဲ့ဗီဒီယိုကျွန်တော်အရင်ကြည့်မယ်နော်ပြန်ကြည့်လိုက်မယ်ထပ်ကြည့်လိုက်မယ်နော်အဲ့တယောက်ရဲ့ဗီဒီယိုမင်းဖုန်းကိုဆက်မိမမရှိချမ်းရှိမင်းဖုန်းဆက်မိမိမရမမင်းရှာမရှိမမ်မီမင်းဖုန်းစတီโอเคမိမရမမင်းအချင်းတစ်ပုတ်လုံးကဒါရီပဲလားမသိဘူးမင်းမြပါမင်းနဲ့ငါဆက်နားမထောင်တော့တော်ပြီရှင်းလားဟမ်ရှင်းလားတချင်းတစ်ပုတ်လုံးကဒါရီပဲလားမသိဟုတ်တယ်တကယ်လည်းတချင်းတစ်ပုတ်လုံးကဒီဒါရီပဲတကယ်ဆက်နာတယ်ဒီကောဆက်နာတယ်နော်နောက်တော့အဲ့ကောင်တချင်းနေလာမပြနဲ့တော့မဟုတ်အဲ့သူI see slow လားသူတချင်းကိုဘယ်လိုသွားပြရတော့သူဘယ်လိုသွားပြငါ့ပြောသူဘယ်လိုသွားပြစဉ်းစားလို့အိုး fuck နောက်ခုထပ်ကြည့်လိုက်မယ်နော်နောက်ခုထပ်ကြည့်လိုက်မယ်သူဟာပဲအင်ကြီးတွေပဲမဝယ်နိုင်ပြောနော် KB နံပါတ်ပို့လိုက်အင်ကြီးတွေပဲဝယ်ပေးမယ် music video ရိုက်ဖို့တော့နေငါလည်းဘာလဲ KB နံပါတ်ပေးအင်ကြီးမွေးနိုင်KB နံပါတ်ပေးပို့ပေးမယ်အင်ကြီးတွေပဲဝယ်ပြီးတော့ဝက်လိုက်နော် MTV ရတဲ့အင်ကြီးမရှိလို့လားတော့မသိဘူးဟဲ့လားသူပြောချင်တာအဲ့လိုပေါ့နော်သူပြောချင်တာအဲ့လိုပေါ့ဆောက်ယူနောက်ခွေမချောင်းကောင်းနဲ့ငါကိုဟန်ဆောင်ပြီးချစ်ပြောင်းနေတဲ့အားလုံးမပြီးဆုံးသွားပြီတလုံးသားကပွဲအခက်ဒီအမှန်မရှိထပ်ပြီးမင်းဖုန်းဆက်မိဘာလဲဘာဆိုင်လို့အမှတ်မရှိမင်းဖုန်းဆက်ပါတာပါစောက်ရေးမပါဘူးပေါင်းကိုစောက်ပေါ်ပဲလုံနေလေဘာဖြစ်လို့တချင်းတွေပါစူနာလဲဝင်လာအောင်မယ်ဘယ်လိုမှမဝင်လာအောင်ပါလေမိမရမမင်းနဲ့အလွန်များရှိစပြုံးများကမင်းတို့မိမရမမင်းနဲ့ဟောစိတ်ပြတ်သွားတယ်လို့ပြတယ်ဟောသူတချင်းကတော့မကောင်းဘူးပါဘူးပြကျွန်တော်အမြင်နဲ့ကတော့ကောင်းပါတယ်ဆိုရင်တော့ဘလိုကြီးလည်းမသိဘူး MTV ရိုက်ထားတာဘလိုကြီးလည်းသူပြောသလိုပဲအဲ့မင်းမြပါမင်းနဲ့ပဲကြားနေတယ်အဆင်မပြေဘူးတချင်းအဆင်မပြေငါကြားတော့တချင်းရဒီမှာအလဲလောက်ဖြစ်သွားပြီကွာတိလားအလဲလောက်ဖြစ်သွားလဲအချိန်တောင်မှမင်းမြပါမင်းနဲ့ဆိုလဲစာသားဟုတ်တယ်တကယ်လည်းအဲ့လိုပဲဒီ brother ဘလူးဘက်ကမှန်တယ်တော့ကျွန်တော်မသိဘူးလေဗျာဘလူးဘက်ကမှန်တယ်ဆို brother ကိုအောင်ခွဲကြကြတချင်းတစ်ပုတ်လုံးမှာတော့မင်းမြပါမင်းနဲ့ပဲကြားတယ်ကျွန်တော်ကြားရတယ်မင်းမြပါမင်းနဲ့ပဲဟို brother ဖြည့်ရှင်းထားတာကို IC လို့ငါမသိဘူး brother ဖြည့်ရှင်းထားတာကိုကျွန်တော်ပြန်ကြည့်မယ်နော်ရေကမကြည့်ခင်သူမှ YouTube မှာထွက်တဲ့ဟာကိုပြန်ကြည့်လိုက်မယ်
မင်းမရပါမင်းနဲ့တချင်းကထွက်ပါပြီနော် YouTube မှာတင်ထားပါတယ်အစားဆုံးတင်ထားပါတယ်နော် စာဆုံးတင်ထားပါ အဲ့မှာ လေ တချို့မေးကြတယ်ပေါ့မျိုးလုံးကဒါဘာလို့တာလဲဘာညာဝသိရမှာဒါကတော့မျိုးလုံးကဒီရဘယ်လိုပြောမလဲဒါဟို juice for တော့ဘာညာဒီလိုအထားပါဒါသိရမှာဒါသူတို့ရဲ့ sign thing တွေကကိုအဲ့လိုဟာကြိုက်လို့ပြလောက်တာပေါ့နော်နောက်တစ်ခုကကျတော့ဟိုကင်မရာ မဟုတ်ကမင်းပြောတာငါပြောတာရှင်းရှင်းလေးမင်းလောက်တစ်ခေါက်လုပ်ပြီးရပြီတစ်ခေါက်နှစ်ခေါက်ဒါပဲပေါ့မင်း MTV တိုင်းမှာအဲ့ဟာကြီးပဲမင်းတောက်လုံးလုပ်နေတဲ့ဟာလူဟုတ်တယ်ဟုတ်တယ် ဒီဆိုတော့ဒါဒီတိုင်းဟိုကင်မရာရိုက်ဖြစ်သွားတော့နောက်တစ်ပုတ်ကျရင်တော့ကျွန်တော်တိတ်အဲ့လိုမျိုးတော့မလုပ်ဖြစ်ဘူးကောင်းမွန်လေးရိုက်ပြီးမယ်နော်အင်းကြီးကတော့ကျွန်တော်တော့ဒီတိုင်းပူလို့ချွတ်တာပါအဲ့ဒါရိုက်ရတာပါနော်နောက်တစ်ခုကကျွန်တော်အင်းကြီးခွေးပြီးရိုက်ပြီးမယ်ပေါ့နော်နောက်တစ်ခုကျကျွန်တော်ဒီဟာ flow နဲ့မတူအောင်ကျွန်တော်အကောင်းဆုံးပြန်ပြီးတော့လုပ်ထားပါတယ်နော်တခြားလေးပြန်ပြီးတော့နောက်တစ်ပုတ်ကျရင်ကြိုးစားထားပါတယ်နော်နောက်တစ်ပုတ်လည်းကျွန်တော်ကောင်းမွန်ရေးထားပါတယ်နော်အခုဒီတချင်းတို့ YouTube မှာနားထောင်နေလို့ရှိရင်တနတ်ထောင်မှာမင်း ဟောရေးနောက်တစ်ပုတ်ထောက်အောင်ပါကျေးဇူးတင်ပါတယ်နောက်တစ်ပုတ်ထောက်အောင်ပါကဲသက်သာပြီနော် ငါရဲ့မင်းမရပါမင်းနဲ့တချင်းကိုဟိုဘဲတယောက်ပလိန်းနာငါတွေ့တယ်ပလိန်းနာလက်ခံတယ်ငါလည်းလူမျိုးကိုလိုက်ပလိန်းနေတယ်ကောင်ဒါပေမဲ့ပလိန်းနေဆိုတာအကြောင်းပြချက်ရှိရမယ်ဘလို့နေရာမှားနေရတယ်မင်းထည့်ပြောလေပလိန်းလေဒါမှငါတို့ မင်းထည့်ပြောထားရလေ brother ထည့်ပြောထားရလေမင်းမြတ်ကမင်းနဲ့ရွယ်ပါနေတယ်လို့ငါပြောတာသူပြောတာရှင်းရှင်းလေးမင်းမြတ်ကမင်းနဲ့ရွယ်ပါနေတယ်မင်းတချင်းတိုင်းမှာမင်းမြတ်ကမင်းနဲ့ရွယ်ပါနေတယ်အဲ့ဒါကိုပြောတာ မကောင်းတဲ့နေရာပြင်ရမှာလေမဟုတ်လားဟမ်ပလိန်းကလက်ခံလို့ရတယ်ပလိန်းနေဟုတ်တယ်မလားငါပြောတာစောက်ဘောလုံးနေနဲ့စောက်ဘောလုံးနေလိုက်ပြီးတော့သိတာငါလည်းခုမှငါကအဆိုတော်လို့ငါမပြောဘူးအဆိုတော်လည်းမဟုတ်ငါဘက်ငါတချင်းထုတ်တာငါဘက်ငါ AC ကိုပေါ့ AC နေတာအဘယ်သူမှလည်းပြဿနာမတက်ချင်ငါအားလုံး respect ထားတယ် AC ပဲနေတယ်အဲ့ဒါမှစောက် အားလုံး respect ထားရင်နော်ဒါဗီဒီယိုစသုံးကြည့်နော်အားလုံး respect ထားရင်နော်ဟိုပဲပြန်ရှင်းအောင်မင်းနဲ့အဲ့ဒီကိစ္စ ဘောထလို့ကျွန်တော်စောက်ဘောတွေကိုကြောက်ကြောကျွေးမယ်ဆိုရအထာဖြစ်သွားမယ်နော် လေဗါလဲစောက်ဘောတွေကိုကြောက်ကြောကျွေးမယ်โอเคစောက်ဘောတွေကိုကြောက်ကြောကျွေးမှာဘလူးကျွေးကမယ်ကြည့်လိုက် ပြောတာကိုယ့်အောက် AC နေနော်မရှုပ်ချင်ဘူးငါတို့က ဘောင်း AC နေမရှုပ်ချင်ဘူးရှုပ်လို့မရဘူးအဲသူ့ရှုပ်လို့မရဘူးဗျာပြောရင်သူ့ရှုပ်လို့မရဘူးဟို brother ပြန် disc ထားတဲ့ view လေးကိုကြည့်မှာပေါ့နော် brother ပြန်ပြီးတော့ခန့်ပတ်ထားတဲ့ view လေးပေါ့ဗျာအဲ့ဒါလေးချက်ပြန်ကြည့်မယ်နော် အနာဘောဒုတ်ကြတော့ဟိုဘဲလေးတကောင်တော့နာဝိုင်းပေါ့နော်ဆွဆွပါခုံနေပြီတော့ငါဘာသာတချင်းထုတ်တာတဲ့ပြောတာငါဘာသာတချင်းထုတ်ရကွာငါဘာသာတယောက်တည်းပဲနားထောင်သူများတွေကိုပေးနားမထောင်နဲ့မင်းအိတ်ခါနေလက်ချက်လေးနဲ့ညာတိုင်းနားထောင်မင်းတချင်းနော်မင်းတချင်းက reaction လုပ်တာကွာမင်းလည်းလုပ်တာပဲမင်းကကိုဖင်တဲ့ကိုဝင်တဲ့မီးကြမှာပူတယ်လို့ထင်တာနော် ဟုတ်လား brother ဟုတ်လားအခု video ကြည့်နေတယ်ဟုတ်လား brother ကိုဖင်နေဝင်တဲ့မီးကြမှာပူရလို့ထင်တာဟုတ်လားမလားနော်နောက်တော့ပြောသေးတယ်ဘယ်နေရာမကောင်းလဲတဲ့မကောင်းတဲ့နေရာကိုထောက်ပြရတယ်မင်းသချင်းကိုနားမထောင်ခင်တည်းကမင်းနမဲနဲ့မင်းစောက်ဖောက်ကိုကြည့်လိုက်တယ်ကမင်းကကော်ဖီယူကမအရန်တိတာတယ်ကွာတိတာမြန်မာပြည်ကနေပြီးတော့မင်းနောက်ပြီးတော့ငါအဲ့ဒါနဲ့ပဲသချင်းကိုနားထောင်ကြည့်လိုက်ဟုတ်လေ brother သူဒါကြောင့်လည်းသူမှားပြီ copy ယူထားတယ်ဆိုတာအခုမြန်မာနိုင်ငံမှာဟိုYouTuber တယောက်ရှိရ YouTuber တယောက်ဆိုတာအဲ့လိုပဲmusic video တွေကိုပြန်ပြီးတော့ reaction လုပ်တဲ့ brother တယောက်ရှိအဲ့ brother ပြောရတာဟုတ်တယ် copy လုပ်တယ်ဆိုတာကမြန်မာနိုင်ငံမှာလူရန်လုပ်တယ်ဗျာမြန်မာနိုင်ငံမှာလူရန်လုပ်တယ် brother ပြောမယ်ဆိုအကုန်လုံးတော့ပါအောင်မယ်ဟုတ်လားဟို brother ပြောလို့ပြောပြရနော်တိုက်ပါလေတချင်းနားထောင်ကြည့်တော့လေဒီပုံစံပဲတချင်းကလည်းနည်း coffee ကူးထားတာပဲเนาะဘယ်သူကူးထားလဲဆိုတော့အကုန်လုံးသိတော့ငါဒီထဲမှာထည့်မယ်ပြောကြတကယ်တမ်းကျတော့ main တချင်းကလေသိလား EC2 လို့ပဲ82နာရီပဲအစွမ်းပြတာသိလား82နာရီကျော်ရင်လုံးဝ main တချင်းကဘာမှအစွမ်းမရှိဘူးပြီးဗါလဲမင်းတချင်းက EC2 လို့ပဲ82နာရီပဲအစွမ်းပြတာကြိုက်တယ်82နာရီပဲဟုတ်လားမဟုတ်လားတော့မသိဘူး
ဒါကတော့ကျွန်တော် blue ဘက်မှာမလိုက်ဘူးဗျာပြောချင်တာဒီ brother ပြောတာလည်းမှန်တယ်လို့ဒါလည်းသူ့လို့သူလုပ်တာပေါ့ဗျာသူ့လို့သူလုပ်တာပေါ့ဟို brother ကလည်းသူ့ကသချင်းထုတ်တာဒါတော့နှစ်ပတ်လုံးမှန်တယ်ဒါဂျာရီကနေပြီးတော့ကျွန်တော်reaction လုပ်တာပေါ့ဗျာ ပြရလိမ့်မယ်အဲ့တချင်းကဟိုက2ရက်3ရက်လောက်နေမင်းတချင်းကထပ်ပြီးတော့လဲဟိုကနားထောင်မဲ့သူရှိမှာမဟုတ်ဘူးကွာသိလားမင်းတချင်းကငါအခု reaction လုပ်ပြီးတော့မင်းတချင်းကအခုချိန်အသက်ရှင်လာမင်းကတော့ကျေးဇူးတင်အောင်မယ်နောက်ပြီးတော့မင်းကပြောသေးတယ်ဗာလဲမင်းကဟိုက respect ထားတယ်လေခွေးပါးစကနတ်စကားထွက်ပြန်ပြီနော်မင်းတို့ကောင် respect ထားလားမထားလားဆိုတော့မင်းကြိုက်ခဲ့တဲ့ video တွေကိုမင်းပြန်ကြည့်လိုက်နော်ငါအများကြီးမပြောချင်ဘူးနော်အကုန်လုံးလည်းသိနေပြီဒါကိစ္စဆိုတော့နော်မင်းကပိုရီလုံးနော်မင်းလည်း reaction လုပ်ငါလည်း reaction လုပ်တာမင်းကအခုမှနာပြမနာနဲ့နော်ကြောက်ကြောတွေပါမကျွေးနဲ့နော်မင်းကကြောက်ကြောတွေပါကိုယ့်အောင်ကိုစားကြောက်ကြောတွေပါဆိုရင်စာရီစာလေးဝါနော် ။ဘာလဲ။ကြောက်ကြောတွေပါတော့ကိုယ့်အောင်စားမကျွေးနဲ့ကိုယ့်အောင်စားဟဲ့လား။ကြောက်ကြောတွေပါကိုယ့်အောင်စားရှင်းနော်။ဒါသူပြန်ပြီးတော့ဖြုတ်သွားတော့ဗျာ။ဟို brother ပြန်ဖြုတ်တာကျွန်တော်ပြန်ကြည့်မယ်နော်။ စောက်ပဒနာတွေဖြစ်လာမှာဆိုငါအစာတွေကကြိုပြီးတည်ပြီးသားဒီလားငါမရှုပ်ချင်ငါပဲငါ AC ပဲနေနေလေဘာမင်းပြောတာငါတချင်းက80နိုင်ပဲခံမင်းကငါလက်ခံပြီးတယ်ငါတချင်းကအရင်ကောင်းနေတာမဟုတ်ငါကိုလည်းငါတည်တယ်ငါစထုတ်တာတဲ့ကောင်ငါတော့ငါတည်တယ်ကွာငါတချင်းက perfect ဖြစ်နေတာမဟုတ်ငါတချင်းက line မှာတင်ပြီးငါဆောင်းရဲကောင်းပါတယ်ငါ artist တယောက်ပါဆိုတော့တယောက်ပါငါပြောနေတာမဟုတ်တည်လားပထမဆုံးလို့ရတခုကွာအမားတွေအများကြီးရှိတယ်ကွာငါကငါတည်တယ်နောက်ထပ်အမားတွေနဲအောင်ငါပို့ပြီးတော့ဒီချက်ပို့ကောင်းပြင်ဆင်မှုဆိုငါကငါတွေးတာဒီလောက်ပဲမင်းလည်း music တချင်းတို့ reaction လုပ်နေတဲ့လူတယောက်ကွာမင်းအုံနောက်လည်းပါရှိတင်တာပါဟုတ်တယ်မလားငါပြောတာမင်းထင်ရပါတချင်းက TikTok မှာကပြမှာ TikTok မှာပေါက်မှာမင်းရပါတချင်းကပေါက်တယ်မင်းထင်နေရတာမှားပါမယ်ငါ TikTok မှာမတင်ဘူးငါ YouTube မှာပဲတင်တာ TikTok မှာငါအတူလေးပဲတင်တာ45စက္ကန့်ပဲတင်တာ ဟုတ်လေပဲလားရေ TikTok မှာအတူလေးတင်တာလေဒီယာကြီးပဲလေမင်းမြတ်ပါမင်းနဲ့ပဲလေမကြွားနဲ့လေကြည့် ပေါ့လားမင်းနားလေကိုလူတွေဗလိန်လို့ရလက်ခံလို့ရဗလိန်နဲ့ဆိုတာအကြောင်းပြချက်အများကြီးရှိတယ်နော်မင်းတချင်းမကောင်းတော့မကောင်းတဲ့နေရာပြလေဘေးနေရာဘလို့ဖြစ်သွားလဲကာယံဘလို့လွဲသွားလဲဘလို့ချိတ်ထားတာလဲမင်းအကြောင်းအရာဘေးဘက်ဦးတီးတာမင်းပြောလေဒါမင်းပြောနိုင်ရတယ် music reaction လုပ်နေတဲ့တယောက်ဒါမှငါပြန်ပြင်လို့ရမှာလေဟုတ်တယ်မလားထိုင်ပြီးမှဟိုတချင်းကဟိုလိုဖြစ်တယ်ဒီဟာမင်းမရပါမင်းနဲ့ကြီးပဲဘရိုဟာရမင်းဆောင်ရမှားအဲ့ရတကယ်မှားပါသိလားငါပြောတာမင်းနည်းနည်းပါအုံတော့မဟုတ်လေ brother reaction လုပ်တယ်ဆိုတာထိုင်ပြီး reaction လုပ်ရတာလေဟုတ်လားထိုင်ပြီး reaction လုပ်ရတာလေဘလိမ့်မှာပဲလေ reaction လုပ်ရပြီဆိုတော့ brother နည်းနည်းပါနားလည်မယ်လေဒါလေ brother လည်း reaction လုပ်ခဲ့တဲ့လူတယောက်ပဲဆိုတော့ဒါနည်းနည်းပါနားလည်မယ်ဟုတ်တယ်မလားဟုတ်တယ်မလားကျွန်တော်ပြောမှန်တယ်မလားစဉ်းစားကြည့်ပေါ့ကွာသိရမလားကဘာကြီးကမင်းအကြီးပဲကွာမင်းတခြားမင်းမျက်လုံးကိုဖွင့်ပြီးနှစ်ဖွဲ့ကိုဖွင့်ပြီးတော့တခြားအမြင်ကျဲပြီးကြည့်ကြည့်ပေါ့ကွာသိရမလားလောကကြီးမှာဘာတွေဖြစ်နေလဲဆိုတော့အရင်ကတစ်ဖက်ဆောင်းပြီးတွေးမနေနဲ့အပြာမောင်းပါသိလားဟုတ်တယ်နော်ဘာကြီးကကြီးပဲနှလုံးဖွင့်ပြီးတော့ကြည့်ဟလားတစ်ဖက်ဆောင်ပြီးမကြည့်နဲ့ကဲနောက်တစ်ဗီဒီယိုကတော့သူရဲ့စကားမှားတဲ့ဟာကိုပြန်ပြီးထောက်ပြတဲ့ဗီဒီယိုပေါ့နော်ဒါချက်ရှိုးတယ်အေးစင်းနေတာအပူမှလည်းပတ်လာမသက်ချင်ငါအားလုံး respect ထားတယ်အေးဆေးပဲနေတယ်အဲ့တော့အမှန်ကြီးနော်သူအားလုံး respect ထားတယ်ဆိုတော့သူ respect ထားသွားတဲ့ပုံလေးကိုကျွန်တော်ပြပေးပါမယ်ကျွန်တော်လည်းတူလိုက်ပါကြည့်လိုက်ပါဦးရှင်ဖယားရဲ့တံပေးပါဒီတဆိုးကြီးများဘုဒ္ဓကြီးတများမဟုတ်လေကိုစကားကိုတီးရမယ်လေအမှန်နဲ့ဟိုဘရလာမှန်ကိုစကားကိုတီးရမယ်ဟာလားရုပ်ကိုကြည့်အဲပဲရုပ်ကိုကြည့် तू ကသူများကိုမပလိန်ဘူးပေါ့နော် तू များရှင်းအောင်မပလိန်ဘူး तू ကိုပလိန်တော့ तू မှာဖြစ်နေတဲ့ရုပ်ကိုကြည့်လူတွေတင်ရမကောင်းတဲ့လူတွေစောက်ရမ်းမှန်တယ်ဗျာစောက်ရမ်းမှန်ခေါ်လာပြကောင်းတဲ့လူတွေချမ်းသာโอเคအသက်ရှူကြက်လားဒီအသက်ရှူကြက်လားဒီမင်းအောင်မတရားမှုကျိုးလို့နေရတီလာဖြစ်ဖြစ်သွားတဲ့ကဆိုးတိုင်းမှာတို့လူမျိုးပဲနာရမိသားစုတွေပြိုကွဲရလဲမင်းတို့ကြောင့်ပဲတီလာနောက်တော့ तू ကဒါဟိုလေဗျာပြောပြီးရဲ့စကားကိုစကားကိုတီးရမယ်လေယောက်ျားစကားပဲမလားကိုစကားကိုတီးရမယ်လေ
ရှုပ်ကုန်ပြီလို့ပြောတယ်နော်ရှုပ်ကုန်ပြီကဲထပ်ကြည့်မယ် brother သူနောက်ထပ်တစ်ပုတ်ထပ်ကြည့်မယ်နောက်တစ်ခုထပ်တင်လာအဲ့ brother ရဲ့ TikTok channel မှာနောက်တစ်ခုထပ်တင်လာ TikTok account မှာထပ်တင်လာ မင်းတီလာမတီလာတီလာခါတေး ပြောချင်တာကွာဒီပဲလဲ तू လုံနိုင်တလောက် तू လောက်တာနော်အဲ့လို तू ပြောသလိုမျိုး reaction မှာဒီလိုမျိုး blame တာမပေါ့ဘူး respect ထားတယ်ဆိုရင်ကျွန်တော်ပြောရှင်းရှင်းပဲဒီဘဲကသူ့အောင်သူတက်နိုင်တလောက် तू လောက်ထားတယ်ပေါ့နော်ကျွန်တော်လည်း blame နေတဲ့ तू တယောက်တော့မဟုတ်ဘူးပေါ့နော် तू လည်း तू တက်နိုင်တလောက် तू လောက်ထားတာပဲအဲ့ဒါကို तू က respect ထားတယ်ဆိုပြီးလောက်ထားတာပေါ့နော် ကဲဒါတော့သူတို့ပြဿနာတော့ဒါအခုကြည့်ရတော့ဒါနောက်ဆုံးပဲပေါ့နော်ဒါပြီးသွားပြီပေါ့ပြောချင်တာအကုန်လုံးကကိုယ့်အလုပ်ကိုလုပ်နေကြတာကိုယ့်အလုပ်ကိုလုပ်နေတာဟိုဘက်ကလည်းသူကတချင်းထုတ်တယ်သူဆိုတာရှိရဆိုရယ်ဟိုဘက်ကလည်း reaction တမားပြပြဘယ်လိုပါမလဲ reaction သူ react တောင်းလို့ပါဗျာ view တောင်းလို့သူတက်နိုင်တော့ blame နဲ့react တောင်းလို့လုပ်တယ်ပေါ့ဗျာဒါနှစ်ဦးနှစ်ဖက်လုံးမှန်တယ်ကျွန်တော်ထင်ရတော့နှစ်ဦးနှစ်ဖက်လုံးမှန်တယ်အဲ့ဒီချင်းရတယ်မကောင်းဘူးကောင်းတယ်နားထောင်လို့လည်းအဆင်ပြေတယ်ဒါပေမဲ့ဒါနှစ်ဦးနှစ်ဖက်ကြားထဲမှာကျွန်တော်နေပြီးတာပေါ့ဗျာဒိုင်ပေါ့ဗျာအဲ့ဒါဒိုင်ပေါ့စောက်ရန်မိုက်တယ်နှစ်ယောက်တယောက်နဲ့တယောက်ပြောရတဲ့စကားတွေစောက်အောင်မိုက်တယ်အခုဒါကတော့သူတို့နှစ်ယောက်ရဲ့ပြဿနာပြီးသွားပြီပေါ့ဗျာအခု react လုပ်တဲ့ view လေးတွေသဘောကျတယ်ဆိုရင်နောက်ထပ်ဒီ reaction video လေးတွေလုပ်ပြီးတော့ရှိပါတယ်သဘောကျတယ်ဆိုရင်ကျွန်တော် YouTube channel လေးကို subscribe လုပ်ပေးဖို့မမေ့ပါနဲ့နော်နောက်လာမယ့် video တွေကိုအများအားကြည့်ရှုအောင်လို့နေပြီးခဲ့ကြပါအောင်နော်အားလုံးကိုကျေးဇူးအများကြီးတင်ပါတယ်နောက်ထပ် video တွေမှာလည်းပြန်ဆုံနေပါတယ်အားလုံးကိုကျေးဇူးတင်ပါတယ်ဘိုင်ဘိုင်